ခေါင်းဆောင်ဆိုတာကကြီးရငယ်တာနဲ့မှမဆိုင်အသက်ကြီးမှအသက်ငယ်မှလည်းမဆိုင်အသက်ငယ်တဲ့လူငယ်အတိုင်းဝိုင်းမှာလည်းပဲခေါင်းဆောင်မှုတွေပေါ်လာလို့ရတယ်ဒါပေမဲ့တခုသိရမှာကလူငယ်တွေပဲဖြစ်ဖြစ်ဟဲ့လားအခုကျွန်တော်တို့ဘမာပြည်သူတွေပဲတည်တည်တည်ရမယ်ဥစ္စာကတိုင်းပြည်ကိုခေါင်းဆောင်မဲ့လူတွေကအခုနပြောတဲ့ အက်ဒီဗစ်လို့ဆိုရတဲ့တက်ကြွတဲ့လူနဲ့မတူဘူးဟုတ်လားခုနပြောတဲ့ဒီနိုင်ငံတကာမှာအက်ဒီဗစ်စီရှိမယ်အက်ဒီဗစ်ဆိုတာသူရဲ့ဟလာဒီအခြေခံအကြောင်းတစ်ခုခုပုံမှာမိုတီပြီးတော့ဟလာဒါတက်ကြွတာလှုပ်ရှားတဲ့အဖွဲ့အစည်းတွေရှိမယ်ဒါပေမဲ့ဒီနိုင်ငံရေးသမားနဲ့တက်ကြွသူတွေနဲ့ကွာတဲ့အချက်ကအများကြီးရှိတယ်ဘာလဲဆိုတော့နိုင်ငံရေးသမားလို့ကိုကိုကိုခံယူလာလို့ရှင်ခုနပ
mahu kau kau cuci jauh ni dia tu dia. Di romio, hala di kau binama ubri penyiasan ni, ti penyiasan ni, te penyiasan ni, hala wangwe kau nak biar naulai lu biar biar di luar ni pambo kuni mian air luar. Aida aile luar ni pambo kuni mian kau nak biar follow apa biar hala naulai de luar. Ye cem cem di kau nak muka biar jamah, hala aku Mabiye lagi ganam ubang tu, utang seingso ya, hala. Turu ye di kauyo jono le kaca ane senda lala, se anasian sana kane senda lala. Tut turu itu tuan, tapi ini tuan senda lala kaca lor, hala. Kena biar le ganam ubai mah, bahaya pilih ni le so. Kau nua, blue kau mana ane mubi tu abi wa, tu ni ale. Bahaya lu ane le so, kena biar le di naulai dia, ye cem si mubi, hala naulai dia di udah bo, miao miao si mubi ya. Ah, di ni utang seingso ya, biar biar le miao miao mubi. พิเศษจริงจังเชียงจังเรียลพิเศษนี่แหละสรุปจนเราคุณอาเปลี่ยนเลยค่ะมันก้าวต่างหูเนี่ยไอเดฟเฟซเนี่ยกว่าเลยแต่แกลูกกูจนเราดีประมาณลุงมิวเรียกกูนั่งไงยี่ต่อมาลุงจุ้ยจ่อลาบิสโลชันเนาะดีลุงมิวยี่เช่นนี่เนี่ยปีว่าบุกดูเลยบ่เนาะสรุปเราคุณมีอาสูบเยอะเลยเช่นกันเลยอันนั้นอันนั้นเขาเนี่ยเช่นไปพัสดุที่เก็บเช็คกูเลยจนเราดีมิวมาบ่เนาะจนเราหนังไงพอจะดีชาลาเลยเอเดรีจิมาจนเราเมียนพิโอลิชีพาเลสรุปก้าวต่างเน
လူလူတယောက်ရဲ့အုံနောက်ကဲ့အတိတရားတွေလေ့လာမှုဟာတွေကကန့်သက်တွေရှိတယ်ဟုတ်ကဲ့ဘယ်အရာဘယ်ခန္ဓာကိုမလားစီးပွားရေးလူမှုရေးနိုင်ငံရေးအရာရာတိုင်းအကုန်လုံးသိနိုင်မှာမဟုတ်ဘူးဟုတ်ကဲ့အဲ့တော့ချားမကြည့်နဲ့အမေရိကန်သမ္မတတွေကြည့်သူတို့နားမှာ advisor တွေရှိတယ်အကြံပေးပုဂ္ဂိုလ်တွေရှိတယ်အဲ့ဥပမာဆိုရင်သမ္မတကိုနေစဉ်တည်င်းပို့ရတာဒီ national security လုံခြုံရေးအကြံပေးအရာရှိတယ်အရင်ကဆိုတာ Condoleezza Rice ဆိုရင်ဒါသမ္မတ Bush လက်ထက်ကလုပ်ခဲ့တာနေ့တိုင်းသူကကဘာကြီးမှာဘာတွေဖြစ်လဲဆိုတာတနေ့ကိုနေ့တိုင်းတင်ပြနေရတယ်เนาะဒါတယောက်သေးပဲပေါ့เนาะကျန်တဲ့သူ team လိုက်သူရှိတယ်เนาะဒါစီးပွားရေးပဲဆိုင်ရာနိုင်ငံတကာဆိုင်ရာဟာလာလူမှုရေးဆိုင်ရာပညာရေးဆိုင်ရာ team တွေရှိတယ်အဲ့ team တွေရဲ့ team တွေထဲမှာလည်းမတူညီတဲ့သဘောတည်းမတူညီတဲ့အမြင်တွေရှိတယ်ပညာရှင်တွေအများကြီးပါရှိတယ်ဟုတ်เนาะအဲ့တော့မတူညီတဲ့အမြင်နေတဲ့ပညာရှင်တွေကသူတို့တင်ပြရတယ်သမရအောင်သမရအမအဲ့ထက်ကမှဘယ်ဟာကိုရွေးပြီးလုံးဝမယ်ဆုံးဖြတ်ချက်သူကချရတာဟုတ်တယ်เนาะတိုင်မဲ့ကျွန်တော်တို့အဲ့ဒီစကားဝိုင်းတွေမှာလည်းပြောလို့ရှိပါတယ်သူကအဲ့လိုမချခင်မှာသူတို့ဘာလုပ်လို့ရှိလဲဆိုတော့သူတို့ကပြည်သူကိုနည်းနည်းလေးတောက်ပြလိုက်တယ်ဒီလိုလုပ်ရင်မကောင်းဘူးလားဆိုတော့တောက်ပြလိုက်တယ်အဲ့မှာဝေဖန်တာနေကြွတ်ကြွတ်ညင်လာတယ်အဲ့ဒါသတင်းစာတွေရော TV တွေရောရေဒီယိုတွေရောဝေဖန်တယ်အဲ့မှာပညာရှင်တွေကလည်းဝေဖန်တယ်တမန်ပြည်သူတွေကလည်းဝေဖန်တယ်အဲ့ဒီဝေဖန်တဲ့ပုံမှာမူတည်ပြီးတော့မှဒါကသူကပြန်သုံးသပ်ပြီးတော့မှဒီ policy တခုချဖို့သူတို့အများန်းသူတို့လုပ်လေလုပ်ထားရှိတယ်နော်အဲဥမာဆိုတော့တချို့ကသမရဘုရှ်ငယ်ပေါ့နော်သမရဘုရှ်ကြတော့ तू ကတော့ तू ဆုံးဖြတ်ချက်ချပြီးရင် तू ကမဆုံးမနေ तू ကလုတာပဲနော်ဟိုဘယ်တော့ပဲဝေဖန်ညံ तू တိတ်ပြီးတော့အာယုံမထား तू လုတင်လုထက်တယ်လို့ယူဆတာ哦 तू ကပြပြတတလုတဲ့ခေါင်းဆောင်တစ်မျိုးပေါ့နော်ဟိုသမရကလင်တန်လိုမျိုးကြတော့သူတို့အရင်ဆုံးနည်းနည်းချပြလိုက်တယ်ပြည်သူကြားထဲမှာနော်ချပြလိုက်တဲ့အဲ့ကြွတ်ညံလာတဲ့ဟာရဲ့နောက်ပြီးတော့မဲတွေပေါ့ဂက်လော့ပိုးတွေပေါ့နော်ဒီမဲတွေနဲ့စတန်ကောက်တဲ့ဟာတွေပေါ်မှာမူတည်ပြီးတော့မှဆုံးဖြတ်ချက်ကိုသူတို့ချတာလေအဲ့လိုပုံစံမျိုးရှိတာပေါ့ဆိုတော့ဒီကျွန်တော်တို့ဆိုလိုတာ advisor တွေအပြင်ပြည်သူရဲ့အတန်ကိုလည်းသူတို့နားထောင်နေရှိတယ်ဟုတ်ကဲ့ကျွန်တော်တို့ဘာမှပြည်လူတွေကဘယ်လိုများနားထောင်လဲတော့ကျွန်တော်တော့မသိဘူးပေါ့ဗျာဆိုတော့ခုနကကိုတီးကပြောတဲ့ဥစ္စာပါလဲဆိုတော့ခေါင်းဆောင်မှုလို့ဖြစ်လာပြီဆိုလို့ရှိရင်ဟာလာခုနပြောတဲ့ decision making ကိုလုပ်ရတယ်ဒီလိုဆုံးဖြတ်ချက် decision making ဆုံးဖြတ်ချက်လို့ခေါ်တဲ့ decision making ကိုလုပ်တဲ့နေရာမှာဒီလိုလုံနိုင်တဲ့ဆုံးဖြတ်ချက်ကောင်းတွေချနိုင်ဖို့အတွက်ကခုနကပြောတဲ့အကြံပေးအဖွဲ့တွေအများကြီး advisory ပေါ့ team တွေပေါ့အများကြီးရှိတယ်အဲ့တော့
ကျွန်တော်တို့အခုဗမာပြည်ရဲ့အခုပြည်ပင်ပြောင်းလဲလုပ်နေတဲ့ခေါင်းဆောင်တွေရဲ့အနေထားကိုကျွန်တော်တို့ပြန်ကြည့်ကြအောင်အဲ့တော့ဒီဦးသိန်းစိန်လုပ်နေတဲ့လက်ရှိပြည်ပင်ပြောင်းလဲရေးလို့ဆိုရမှာပြည်ပင်ပြောင်းလဲရေးလို့လုပ်နေရတဲ့ဥစ္စာမှာခေါင်းဆောင်ဆိုတဲ့နေရာမှာဟာလားဒီဟိုဒီ structure ပေါ့ဗျာဟိုစနက်တစ်ခုကိုအကြီးကျယ်ပြောင်းလဲသွားအောင်လုပ်နိုင်တဲ့လူမှတာနဲ့ခေါင်းဆောင်ရဲ့အရေးအချင်းဘယ်လောက်ရှိတယ်ဆိုတဲ့ဥစ္စာပေါ်မှာမူတည်တာဟုတ်လားလက်ရှိဦးသိန်းစိန်ဆိုတာပြည်ပင်ပြောင်းလဲလုပ်နေပါတယ်လို့လာပြောတယ်တကယ်တမ်းဘာမှတိတိတသာပြောင်းလဲလာတဲ့အောက်ခြေပိုင်းမှာပြည်ပင်ပြောင်းလဲလာတဲ့ဥစ္စာတွေမတွေ့ရဘူးเนาะဒါနံပါတ်1ချက်နံပါတ်2ချက်ကခုနပြောတဲ့ဒီအာဒီဟိုဘလူးခေါမလဲဆိုတော့ဦးသိန်းစိန်ရဲ့အာဒီဘလူးခေါမလဲဒီခုနပြောတဲ့ vision vision ကကျွန်တော်တို့အခုပြောနေတဲ့ဥစ္စာကျွန်တော်တို့ကစနစ်ကိုပြောင်းဖို့လို့तू อ่ะအဲ့လိုမဟုတ်ဘူး तू ပြောင်းလဲနေတာက issue ကိုပြောင်းလဲဖို့လုပ်ဆိုလဲတဘောကဟိုရှင်းပြောလို့ရှင်တော့အမျှော်မြင်မရှိဘူးပေါ့ဗျာအမျှော်မြင်မရှိတဲ့ပြုပြင်ပြောင်းလဲလေးလို့ခေါ်တယ်ဆိုတော့စနစ်ကိုပြောင်းလဲတဲ့နေရာမှာခုနဘယ်လိုစနစ်ကိုပြောင်းလဲမလဲခုနပြောတဲ့ structure reform ဟလားဒီဒီ institutional reform ဆိုတာဒါကစနစ်ကိုပြောင်းလဲတယ်လို့ခေါ်တယ်အခုဦးသိန်းစိန်ပြောင်းလဲနေတဲ့ဥစ္စာက issue ကိုတစ်ခုချင်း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 ဟလား issue တွေကအများကြီးဖြစ်နေတယ်အဲ့တော့ဒါကြောင့်မလို့ပြီးခဲ့တဲ့ဟလာတပတ်လောက်ကပဲသူ့ရဲ့စီးပွားရေးအကြံပေးပညာရှင်ဦးမြင့်ကိုရိုင်ကိုကပြောတယ်ယနေ့တမန်ဦးစိန်စိန်လုံနေတယ်ပြုပြင်ပြောင်းလဲရေးမှာ focus မရှိဘူးဟလာ focus ဆိုတဲ့ဥစ္စာခုနပြောတဲ့တက်တက်မှတ်မှတ် goal ရဲ့ objective လို့တက်တက်မရှိဘူး objective မရှိဘူးရီမန်ချက်မရှိဘူးပေါ့ဆိုတော့အဲ့ဒီဥစ္စာကခေါင်းဆောင်မှုတယောက်ရဲ့အရေးချင်းကိုပေါ်ပြနေလူတွေကဘလောက်ကြီးပဲခုနခေါင်းဆောင်လို့ကိုကိုကိုကြွေးကြော်နေပြီမဲ့ဒီခေါင်းဆောင်ရဲ့အတိုင်းတာဒီခေါင်းဆောင်ရဲ့အရေးချင်းကိုအတိုင်းတာကိုတတ်မှတ်တဲ့နေရာမှာဒီခေါင်းဆောင်တယောက်ကဘလောက်ထိကြီးမားတဲ့ပြုပြင်ပြောင်းလဲမှုတွေလုပ်နိုင်လဲဆိုတဲ့အချက်ပေါ်မှာမူတည်တာအခုဦးသိန်းစိန်အစိုးရကသူ့ရဲ့တတ်တန်းကုန်တော့မယ်ယနေ့သူပြုပြင်ပြောင်းလဲလုပ်နေပါတယ်ဆိုတဲ့ဥစ္စာကဟလာဆေးရမွေးတည်မှုပြဿနာစီးပွားရေးပြဿနာငွေကြေးဖောင်းပွားမှုပြဿနာတကယ်တမ်းဒီအခြေခံကြတဲ့ဥစ္စာတွေကဘာမှပြောင်းလဲလာတာမတွေ့ရသေးဘူးဘာကြောင့်ပြောင်းလဲလာတာမတွေ့ရလဲဆိုတဲ့အခါကျတော့ခုနပြောတဲ့အမျှော်မြင်မရှိဘူးဟလာခုနပြောတဲ့ structure institutional reform တွေလောက်ရအောင်ဟလာကျွန်တော်တို့ဒီမှာခုနပြောတဲ့စီးပွားရေးဆိုင်ရာနိုင်ငံရေးဆိုင်ရာဟလာနည်းပညာပိုင်းဆိုင်ရာတွေရဲ့ဒီ institutional reform တွေလောက်ရအောင်အခုကအဲ့လိုမလုပ်နိုင်ဘူးဥပမာမလုပ်နိုင်ဆိုတော့အခုရန်ကုန်တက္ကသိုလ်တော်တို့ကောင်းကောင်းပြန်ဟလာဒီပြင်ဆင်မွမ်းမံခြင်းဟလာပြန်လဲဖွင့်ပေးနိုင်ခြင်းမလုပ်နိုင်သေးဘူးဆိုတော့ဒီအခြေခံအချက်အလက်တွေဒီကြံအားဖြင့်ခုနပြောတဲ့သူ့ရဲ့ပြုပြင်ပြောင်းလဲမှုရဲ့အတိုင်းအတာကိုလူတွေကရလက်ကိုဆုံးဖြတ်တာပဲလေဟုတ်ကိုမြတ်ဆိုးပြောတဲ့ဒီတမနာဦးသိန်းစိန်အစိုးရရဲ့ vision မရှိဘူးဆိုတာတော့ကျွန်တော်ကအဲ့ဒါတော့ကျွန်တော်သဘောမတူဘာလို့သဘောမတူလဲသိတာဟုတ်ကဲ့သူတို့မှာ vision ကြီးအကြီးရှိတယ်ဟုတ်ကဲ့အဲ့ဒီ vision အကြီးရပါလဲဆိုတော့တိုင်းပြည်ရဲ့နိုင်ငံရေးနဲ့ကိစ္စအဝဝကိုစစ်တပ်ကဆက်လက်လွှမ်းမိုးရေးဆိုတဲ့ vision ကြီးသူတို့မှာရှိတယ်ဟုတ်ပါဟုတ်ပါတယ်ဒါတော့ကျွန်တော်လည်းထောက်ပါတယ်အဲ့တော့အဲ့ဒီ vision ကြီးကိုသူတို့ကအကောင့်ထဲပေါ်နေတာဟုတ်တယ်အဲ့တော့အဲ့ဒီ vision ကြီးကိုအများမြင်တာတဲ့အခါမြင်တဲ့အနေအရာမှာတော့ဒီမိုကရေစီကိုနိုင်ငံကိုသွားနေပြီဆိုတဲ့ make up ရိုက်ပြီးတော့ဟိုအလှပြင်းနဲ့နော်ဟိုပေါ့အတွင်းမှာတော့အဲ့စစ်တပ်ကတိုင်းပြည်ရဲ့အရာရာမှာလွှမ်းမိုးချုပ်ကင်ထားမယ်ကြံတဲ့နေရာမှာတော့လွတ်လပ်မှုတွေဒီမိုကရေစီကိုပေးတင်အောင်ရအောင်မိတ်ကပ်ပေါ့နော်ဒီအတူရောင်ပြောင်းလဲမှုဆိုတဲ့ဟာကိုသူကအဲ့လိုသွားတယ်လို့ကျွန်တော်အဲ့လိုမြင်တယ်သူကအဲ့ vision ကြီးသူတို့ vision သူတို့လိုချင်တဲ့ vision နဲ့သူကသွားနေတာဟုတ်ပါ